သွားမယ်ဆက် ဟာတော့ကြာလေးရတော့ဝေးတိတ်ပြီးတယ်ပုံကြီးကမင်းဥစားပတ်စံလေးနဲ့ဘောင်းနဲ့စားနေမျိုး ဆက်ဆံတဲ့တင်ကဘယ်တော့သုံးရမှာတော့ရှင်ဈေးထဲလည်းလိုက်ခဲ့နော်ကြတာဆိုစိတ်တဲပဲရှိတယ်ရှင်သားသမီးကိုကျောင်းမို့ကလည်းပြရသေးတယ်ကျောင်းစိတ်တွေလည်းပြရသေးတယ်လေ ဟာရှင့်သားသမီးတွေဆိုတော့ဒီအိမ်မှာချားကောင်းနေကြတယ်ကလေးပါသေးလို့ မပါလို့ပေါ့ရှင်မပါလို့ရှင်ကြီးကဈေးဖို့တောင်းနေတာဟောကဲချင်းချင်းကိုကြောကြောဒီမှာရှင်ရဲ့တက်ကလေဒီမှာ30ကျော်ပဲရှိသေးတယ်အဖိုးကြီးတို့ရင့်မနေစမ်းပါလေ ပတ်စံတဲ့တရားကိုကိုယ့်အပြင်မှာဘလို့ရှားတယ်ဘလို့တွေအာပေါက်အောင်ဈေးရောက်တဲ့ခါမင်းတခါလေးတော့မင်းမမေးဘူး မမင်းဘူး ကာရမဘ ရော့ဒီပိတ်တဲ့ရက်ကလေးကိုကြိုက်တဲ့ဟင်းကြီးပါလေးချက်ပြူလဲစဉ်းလာအောင်